အားလုံးပဲမင်္ဂလာပါအင်းမြင့် education မှာဒီနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-20 ပဲဖြစ်ပါတယ်ဆရာတို့ worksheet 3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်1မှာအောက်ပါကိန်းစုံတွဲများကြားတွင်အပိုင်းကိန်းတစ်ခုစီကိုရှာပါလို့ပြောထားပါတယ်ဆရာယနေ့ lesson မှာနံပါတ်ကကြီးနဲ့နံပါတ်ခခွေးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 1.2 နဲ့ 1.3ပေးထားသောအပိုင်းကိန်းနှစ်ခုကြားမှာရှိတဲ့အပိုင်းကိန်းကိုရှာခိုင်းတာပဲဖြစ်ပါတယ်ဆရာတို့ဘုံပိုင်းကြီးတူအောင်ပြုပါမယ်ဘုံပိုင်းကြီးစစ်ထားမယ်ဆိုရင်ဆရာတို့3/6ပါ1/3ကိုဆရာတို့ဘုံပိုင်းကြီးစစ်ဖြစ်ပြောင်းလဲမယ်ဆိုရင်2/6ပဲဖြစ်ပါတယ်ထိုကြားထဲမှာရှိသောအပိုင်းကိန်းဒီမရှိပါဘူးထို့ကြောင့်ဆရာတို့ကနောက်ထပ်ဘုံပိုင်းကြီးတစ်ခုပြုလုပ်ပါမယ်ဘုံပိုင်းကြီးဆရာတို့ထွဲထားပါမယ်ပိုင်းကြီးကိုစစ်နဲ့မြောက်ပိုင်းဝေကိုလည်းစစ်နဲ့မြောက်ပါတယ်စစ်ပိုင်းထွဲပါပိုင်းကြီးကိုဆရာတို့4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4ပိုင်းထွဲပါ4ပိုင်းထွဲ5ပိုင်းထွဲ6ပိုင်းထွဲပါ4ပိုင်းထွဲနဲ့6ပိုင်းထွဲကြားမှာရှိတဲ့အပိုင်းကိန်းကိုပြောပါဆိုရင်5ပိုင်းထွဲပဲဖြစ်ပါတယ်ထို့ကြောင့်1/2နဲ့1/3တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်5ပိုင်းထွဲပဲဖြစ်ပါတယ်နံပါတ်ခါခွေ1/3နဲ့1/5တို့ကြားမှာရှိတဲ့အပိုင်းကိန်းကိုလိုချင်တာပဲဖြစ်ပါတယ်ဘုံပိုင်းကြီး15ထားပါမယ်ပိုင်းကြီးကို5နဲ့မြောက်ရင်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်5/50ပါပိုင်းကြီးကို3နဲ့မြောက်ရင်ပိုင်းဝေကိုလည်း3နဲ့မြောက်ပါတယ်3/15ပဲဖြစ်ပါတယ်ထို့ကြောင့်1/3နဲ့1/5တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်4/15ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ